ပြုံးလင်းမျိုးလေးမှာမြေဝေမှုအတွက်ဈေးတန်တဲ့နေရာလေးကိုရှာဖွေနေတယ်ဆိုရင်တော့ကျွန်တော်ရဲ့ဒီဗီဒီယိုကိုအစာဆုံးဝင်ရောက်ကြည့်ရှုပေးပါ။ဟုတ်ကဲ့မင်္ဂလာပါကျွန်တော်မာစတာဆက်ပါ။အဲ့တော့အခုမိတ်ဆွေတို့ကျွန်တော်တို့အခုလက်ရှိရှေ့မှာမြင်တွေ့ရတဲ့နေရာကကျွန်တော်ပြုံးလင်းမန္တလေးသွားရကျွန်တော်တို့ကားလမ်းမှပုံမှာကျွန်တော်ဒီနေ့ရောက်ရှိနေပါတယ်။အဲ့ဒီကားလမ်းကနေပြီးတော့မှကျွန်တော်ယခုလမ်းအတိုင်းကိုကျွန်တော်တို့ P200 အကွာဝေးမှာတည်ရှိနေတဲ့ကျွန်တော်မြေခွက်အလွတ်လေးတစ်ခုကိုမိတ်ဆက်ပေးမှာပါမြေမျိုးစားအနေနဲ့ကကျွန်တော်တို့ဂရံမြေဖြစ်ပြီးတော့မှအားသာချက်ကိုပြောပါဆိုရင်တော့ကျွန်တော်တို့ဒီရဲ့လမ်းမပေါ်မှာ P80 ဆိုတဲ့အခြေဝန်းကိုမေးတင်ထားရပြရှင်းနောက်ကကျွန်တော်တို့ P60 ဆိုတဲ့အတွက်အင်တန်မောက်ကိုကျွန်တော်တို့လုံလောက်သောအခြေဝန်းတစ်ခုထဲမှာပါရှိပါတယ်ဂရံမြေဖြစ်ပြီးတော့မှအရှုပ်ရှင်းမရှိသောမြေခွက်ဖြစ်နေတဲ့အတွက်ကျွန်တော်မိတ်ဆွေများအနေနဲ့တံမှုရှိလာတဲ့ကျွန်တော်တို့ငွေကြေးတစုံတရာကိုယင်းနှိမ့်နှံမှုကိုစိတ်ချလက်ချပြုလုပ်လို့ကောင်းသောနေရာတစ်ခုထဲမှာပါရှိပါရတယ်။အဲ့တော့ကျွန်တော်မိတ်ဆွေများအနေနဲ့မျက်နှာစာက P80 ဆိုတဲ့အတွက်ကျွန်တော် P40 60နှစ်ကွက်စာဖြစ်တဲ့အတွက်မိမိအနေနဲ့ကျွန်တော် P40 60တစ်ကွက်သီးသန့်ပြန်လဲခွဲဝေပြီးတော့မှရောင်းချလို့ရတဲ့အထဲမှာပါရှိပါရတယ်ဗျ။ location အနေနဲ့လည်းရွေးချယ်စရာနေရာကောင်းလေးတစ်ခုထဲမှာပါရှိတယ်ဗျ။အဲ့တော့ကျွန်တော်ပြင်းနေမြို့ရဲ့မန္လီလာရှူလန်းနဲ့ကျွန်တော် P150 200အကွာဝေးမှာရှိတယ်ပြင်းနေမြို့ရဲ့ရက်ွက်ကြီးစက်ခွန်ကျွန်တော်အနီးစခန်းလေငွင်းရဲ့အရှိမာရှိတယ်ပြီးတော့ကျွန်တော်ပတ်ဝန်းကျင်နေထားရာအားသာချက်ရှိတယ်ခေါ်ထားတဲ့ဈေးနှုန်းနေနဲ့ဟာ3,500ပဲခေါ်ထားရအင်တာမောက်ကိုစိတ်ဝင်စားဖို့ကောင်းပါတယ်အဲ့တော့ကျွန်တော်မိတ်ဆွေများအနေနဲ့ကျွန်တော်ခုလိုမိတ်ဆက်ပေးနေတယ်ကျွန်တော် P80 60ဆိုတဲ့အခြေဝန်းတစ်ခုကိုပိုင်းဆိုင်ထားတယ်ကျွန်တော်ဒီရဲ့ဂရံမြေကိုစိတ်ဝင်စားတယ်ဆိုရင်တော့ကျွန်တော်ရဲ့ Master Set Engine မြေကိုဆက်သွယ်ပေးပါကျွန်တော်ရဲ့ထုံးစံတိုင်းပိုင်ရှင်တဲ့ဓာတ်ရိုက်လေးဖြည့်ရမယ်ကျွန်တော်မိတ်ဆွေများထိတ်တိုက်စိတ်ကြိုက်ဈေးစစ်လို့ရသောမြေကွက်လေးဖြည့်ရမယ်ပိုင်ဆိုင်မှုခိုင်ခိုင်မာမာဖြစ်သောကျွန်တော်မြေကွက်မျိုးကိုသာကျွန်တော်ရဲ့ Master Set Engine မြေ Page YouTube TikTok ကနေတင်ပေးခြင်းဖြစ်ပါတယ်အားလုံးကိုကျေးဇူးများတင်ပါတယ်